ရဲ့ဒီဇိုင်းဆန်တင်လာပါပြီ။ဈေးနှုန်းတင်တဲ့လည်းလည်းဝယ်ရတာတွေကိုနေကြီးရဲ့အလှပနဲ့ fashion အတွက်ရဲ့ YouTube ပြပါတယ်။ဟိုမျိုးတော့ကဟိုအပြင်နဲ့ကလေတိတ်ဆက်ဆက်မရှိပါဘူးနော်။ငိုတဲ့ကလည်းမျိုးတော့ဟိုဒီစပြီးနုမညာလုပ်ကိုစလုပ်ပြီးတိတ်မကြခင်မှာ4ရဲ့ကိုရောက်ခဲ့တာပေါ့နော်4နဲ့ပဲစကြောချုပ်ဖြစ်တာဆိုတော့အပြင်းနဲ့တော့တိတ်မရှိဘူးဒါပေမဲ့အာတိတ်မကြခင်တော့ပေါ့နော်အပြင်းကနေပြီးတော့မှခေါ်ပြီးရိုက်ခဲ့ရုပ်ရှင်ကားရဲ့ပေါ့နော်ကိုထွန်းထွန်းနဲ့အဲသူတို့နဲ့ရိုက်ခဲ့တဲ့ကားလေးပဲရှိရဲတခြားအပြင်းဘက်ကတော့ဟိုတိတ်ပြပြောထားတာမရှိဘူးမြင်တော့အပြင်းနဲ့လည်းအခြေဆက်တိတ်မရှိလို့ပါဟုတ်ဟုတ်စားစာချုပ်ကြောင့်ရလို့မဟုတ်ဘူးမြို့သူကိုယ်တိုင်ကလည်းအဓိကတော့မြို့သူကဟို series တစ်ခုရိုက်တယ်ဆိုလို့ရှိရင်အချိန်ကအနည်းဆုံးအဲ6လ8လအဲ့လိုမျိုးအချိန်ပေးရတယ်ပေးရခါကျတော့ကို series ရိုက်တာပြီးတော့မြို့သူကအခုရိုက်သည့်တမယ series တွေအကုန်လုံးနေမှာတွားရရတယ်ဆိုတော့မြို့သူနေတစ်ခေါက်ထွက်သွားပြီဆိုလို့ရှိရင်ကျတော့တခါတလေကျရင်သူတို့ဘက်ကဖုန်းဆက်တယ်ဒါပေမဲ့ကိုကနေရောက်နေတယ်ပြန်လာပေးဖို့အဆင်မပြေဘူးဆိုတော့ဟိုအချိန်ဆက်မရှိတာပေါ့နော်စာချုပ်ကြောင့်မို့လို့မရိုက်ဖြစ်တာမဟုတ်ပါဘူးစာချုပ်ကနှစ်ဦးနှစ်ဘက်သဘောတူလို့ချုပ်ထားတဲ့စာချုပ်မျိုးပါဒါပေမဲ့အဓိကကဘာလဲဆိုရင်မြို့သူတို့ CBCI လိုက်တဲ့အတွက်ကြောင့်မို့လို့အဲ့လိုပြောမယ်ဆိုရင်သူတို့တကယ်ဖုန်းဆက်တဲ့အချိန်မှာကိုမရှိနိုင်တာပေါ့နော်မရှိတဲ့အခါမျိုးကြတော့အဆက်ဘယ်လိုပြောမလဲအဆက်အသွယ်တိတ်မရှိဘူးဖြစ်တာပါတခါတလေကြားလို့ရှင်တော့တွေ့ရပါတော့ဘာလို့ဆိုတော့လူဆိုကိုလှုပ်ရှင်တဲ့အလုပ်ကိုလည်းလုပ်ရမယ်အဲကို့ချစ်တဲ့ပြည်သက်တွေရာလဲကို့အမြဲတွေ့နေခွင့်ရမယ်ဆိုရင်ဒါကံကောင်းတာတစ်ခုပေါ့နော်ဒါပေမဲ့အဲ့လိုမျိုးကမဖြစ်နိုင်ဘာလို့ဆိုတော့ဇက်ကားတိုင်းကကိုနဲ့မလိုက်နိုင်ဘူးပြီးတော့မျိုးသူတို့ဆိုရင် series တစ်ခုရိုက်တယ်ဆိုရင်အဲ့ series ကအချိန်ပေးရတာကအာနှစ်ချီတယ်ဟာရှိရဲမျိုးသူတို့ရိုက်ခဲ့သာမန်လေးဆိုနှစ်နှစ်ကြာရယ်ပေါ့နော်အဲ့လိုမျိုးပေါ့အာဆိုတော့တချို့ series တွေကြတော့သူထုတ်လို့ရေးနေတယ်လဲဆိုင်နေအာသူတို့ဟိုကိုတယောက်တည်း series တစ်ခုရိုက်နေရမှာပေါ့ဒီထုတ်လို့ရတစ်ခုအောင်ပဲ series နှစ်ခုသုံးခုအပြန်ရိုက်နေရဆိုတော့လေအာဒီကိုကကိုရိုက်နေချိန်မှာတခြားကားလည်းတက်တယ်ဆိုတော့ဟိုပြောမယ်ဆိုရင် timeline အရာတက်တာပေါ့နော်အဲ့လိုမျိုးတက်တဲ့ခါမျိုးကြာလို့ရှိရင်တော့ဂျားထဲမှာ program လေးတွေရိုက်တာတော့ဇပုံလေးတွေတို့ဘာညာတော့ရိုက်ဖြစ်တာပေါ့နော်ဒါပေမဲ့ဟိုပိတ်တဲ့အဆက်ပြတ်သွားမှာတော့ဟိုကြောက်ပါရဲ့အဲ့အတွက်ကြောင့်မလို့မျိုးသူက Facebook ကိုတော့အနည်းငယ်ပို့ရအာကိုပြီးတော့တုံးရင်းဖြစ်တယ်သူအာကိုပြီးတော့မှတုံးရအောင်ဆိုလို့ဒီ Facebook ကနေပြီးတော့မှပဲပြည်သက်တွေနဲ့ထိတွေ့ခွင့်ရရဲ့အဟိုမေ့မသွားဖို့တော့ဟိုတောင်းဆိုချင်ပါရဲ့ဘယ်လိုပြောမလဲအများကြီးလည်းအမှတ်ရနေဖို့ပေါ့နော်ဟိုစားဆူတောင်းပါတယ်ကိုကတော့နုပညာအလုပ်ကကိုအရန်လဲဝါသနာပါပြီးတော့ကိုရဲ့စီပွားရေးလိုလည်းဖြစ်နေတာပါเนาะဘာလို့ဆိုကိုဝါသနာလည်းပါနေရဲ့ဒီဟာနဲ့လည်းအတတ်မွေးဝမ်းကြောင်းပြုနေဖြစ်တဲ့အတွက်ကြောင့်မလို့ဒါနဲ့ပတ်သက်ပြီးတော့ plan ဆိုတာအထက်ကိုဒီအလုပ်ကိုရည်ရှည်လုပ်ချင်ပါရဲ့အဲပရိသတ်အမြဲတမ်းဘယ်လိုပြောမလဲပရိသတ်နဲ့အဆက်အဆက်ရှိနေပြီးတော့ပါเนาะမြို့သူဝုံတိုင်းဆိုပြီးတော့မအောင်မြင်ချင်ဘူးဒါပေမဲ့အမြဲတမ်းကိုနဲ့ပရိသတ်နဲ့အဆက်အဆက်ရှိနေပြီးတော့ခိုင်မာတဲ့နေရာလေးတစ်ခုနဲ့တော့ရည်ရှည်ရည်တည်ချင်ပါတယ်ဟုတ်ကဲ့တို့အပိချာပြည့်တဲ့ကြီးအားလုံးပေါ့နော်ဟောစိတ်ဤချမ်းသာခြင်းကိုယ်ချမ်းသာခြင်းတို့နဲ့ပြည့်စုံပါစေလို့လည်းဆုတောင်းပေးပါရယ်ဖြစ်ချင်တဲ့ဆန္ဒရည်နဲ့ဖြစ်နေဘဝတစ်ထပ်တည်းကြပါစေအားလုံးကြောင့်ချမ်းသာကြပါစေဆုတောင်းပေးပါရယ်ပြီးတော့နောက်ဆုံးတစ်ခုနေနဲ့မြတ်တို့ချစ်ပေးကြပါအောင်လို့လည်းပြည့်စုံပါရယ်ကျေးဇူးတင်ပါတယ်